ဈေးအမြင့်ပိုင်းကိုစက်တိုက်ဆိုသလိုဈေးမြင့်တက်ခဲ့တဲ့ကမ္ဘာရွှေဈေးဟာလက်ရှိအချိန်မှာတောင်းစာကို1959ဒေါ်လာပေါက်ဈေးရှိနေပြီးဈေးစက်တိုက်ကျဆင်းနေတယ်လို့ရွှေဈေးကွက်ထဲကစုံစမ်းသိရှိရပါတယ်ပြီးခဲ့တဲ့မတ်လပိုင်းကအမေရိကန်နိုင်ငံရဲ့ဘဏ်ခရဲကြောင့်ဈေးမြင့်တက်လာပြီးတောင်းစာကိုဒေါ်လာ2000ကျော်အထိပေါက်ဈေးရှိနေတာဖြစ်ပါတယ်။ကမ္ဘာရွှေဈေးနဲ့ပြည်ရင်းရွှေဈေးတိုက်ရိုက်သက်ဆိုင်မှုမရှိပေမဲ့လည်းပြည်ပရွှေဈေးဟာ330ကျော်လာခဲ့ပြီးလက်ရှိမှာ330နဲ့2000ဝန်းကျင်အထိဈေးတက်နေပြီးအမြင့်ပိုင်းမှာရောက်နေတယ်လို့ရန်ကုန်ရွှေလုပ်ငန်းရှင်တွေကပြောပါတယ်။ရွှေဈေးမတည်ငြိမ်ဈေးကစားသူတွေကြောင့်ရွှေဈေးမြင့်တက်နေတာဖြစ်ပြီးအရေးယူမှုလှုံ့ဆော်ပဲလို့ရန်ကုန်တိုင်းရွှေအသင်းကပြောဆိုထားပေမဲ့လက်ရှိအချိန်ထိဈေးနှုန်းကျဆင်းတာမရှိသေးဘူးလို့ရွှေလုပ်ငန်းရှင်တွေကပြောပါတယ်။လက်ရှိမှာပြင်ပရွှေဈေးမြင့်တက်နေတာကြောင့်ဈေးကွက်ထဲမှာလည်းအရောင်းဝယ်မရှိဘဲဈေးပြန်ကျမှာကိုစောင့်ကြည့်နေရတယ်လို့ရွှေလုပ်ငန်းရှင်တွေကပြောပါတယ်။အခုမေလ25ရက်နေ့မှာရန်ကုန်တိုင်းရွှေအသင်းကရွှေဈေး 23,500 ကျော်ရည်ညွှန်းသတ်မှတ်ထားပြီးပြင်ပရွှေပေါက်ဈေးကတော့ 330 အထက်မှရှိနေဆဲဖြစ်တယ်လို့သိရပါတယ်။ဖော်ပြပါဈေးနှုန်းများဟာမေလ25ရက်နေ့ဈေးနှုန်းတွေဖြစ်ပြီးအချိန်နဲ့အမျှပြောင်းလဲနိုင်ပါတယ်လို့သိရပါတယ်ရှင်။